ิเนี่ยปู่หยอกมาตองนี้เนี่ยเนี่ยน่ะถูกล่ะถูกล่ะพวกเราบริวารเพิ่นไนคันจิคันจิหมดแล้วมาล่ะเออเออทีนี้เนี่ยโอเคล่ะไปพิชิยาโหช่องค้างอยู่ยาได้สิเย้เนี่ยสักหน่อยเดียวดีถูกล่ะเออซ่านี่ก็เจอรู้ที่เราดูบ้องนี่ขึ้นมาสิบ้องรู้ว่าจะได้มีแล้วแล้วเพื่อนเราเจอเราเนี่ยมาแค่แค่ชี้ๆเดี๋ยวรู้เปล่าผู้คนเล่นๆเปล่าว่าแค่แค่ชี้ๆอุ๊ยมาลาတော့คลีมาตั้นมาตั้นมาတော့เบรกโอ้ได้คําว่าอาชีพไม่ชอบมีอยู่ล่ะนะกูซ้วยราโดตั้วจูတော့ผิดเหมือนล่ะใช่เออหุบดีแล้วอํานาจแกลูกควีนเนี่ยดูตาเดียวเนี่ยซันตัวเตยอ่ะแท้มาลุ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 ไกลไหนเนี่ยตั้นอยู่ชื่อมาธรรมเปียก้าในร้านเนี่ยแหละซื้อเลยไม่เปียก้าในมาจ้ะတော့ตั้นมาบาพี่ป่ะตัวล่ะอํานาจทุกข์ก็ทุกข์เลยเนาะแล้วอย่าชื่อเลยลูกบ้องหลุดล่ะไม่หลุดกูอันนี้မျိုးสงเนี่ยจิ้นจัดနေစေတယ်ဒါဥပမာနေနဲ့ကျွန်တော်ပြောပြတာအဲ့တော့ဆိုရအောင်လက်ရှိကျင်းသုံးမဲ့အာကွေး budget စီးရည်နဲ့သုံးမဲ့ဆိုလို့ရှိရင်နိုင်ငံသားတွေကိုလူလိုတန်ဖိုးထားတဲ့စနစ်ကိုပုံပြီးတော့ပြီးတော့လည်းအမှုဖွင့်ရေးယူတတ်တယ်ဆိုလို့ရှိရင်လည်းကြောင်းကျိုးဆက်ဆံရေးရှိမရှိဥပဒေနဲ့အထောက်ထားတက်တဲ့ခိုင်မြင်ရှိမရှိကိုစစ်ဆေးပါကျွန်တော်ရဲရဲတည်းပြောရမှာဆိုထောင်ထဲမှာအကျဉ်းသား100ရှိလို့ရှိရင်80မတရားမှုနဲ့ဖမ်းဆောင်ရလို့ကျွန်တော်ပြောရရအောင်အားလုံးဆိုတော့ရဲတပ်ဖွဲ့မှာအမှုလို့တဲ့တက်ကပြားတစ်ခုရောက်လာတယ်ဒီမှုမဖြစ်မနေပေါ်စစ်ပါဆိုရင်မရှိရှိတော့ထိုက်မယ်ဆက်ထိုက်လိုက်ကောင်းရလူကရောက်သွားပြီဆိုတော့ပြမလောက်ကဆက်တော့မရှိတော့တရားဖန်ခံရတယ်ဆိုတော့ကျွန်တော်လည်းပြောပါမယ်မရှိဘူးအဲ့တော့တို့မတရားဖန်ခံရမတရားဖန်ခံရတယ်ကောင်းတဲ့မှာငရဲသားတစ်ယောက်နေသွားတယ်အဲ့တော့ကျွန်တော်ရှေ့ဆက်ပြီးတော့နိုင်ငံတော်ကောင်းမှုလုပ်မယ်ဆိုရင်မတရားမှုတွေဘယ်နေရာမှာအဖြစ်များနေမတရားမှုတွေဘယ်သူတွေလုပ်နေတယ်လဲမတရားမှုတွေဖြစ်ခြင်းဘယ်သူမှတာဝန်ရှိတယ်အစိုးရပြည်ပြည်စစ်ဆေးပြီးအော်ကျွန်တော်ကြုံလို့ကျွန်တော်ပြောတယ်ကျွန်တော်လည်းတော့ကျွန်တော်ကိုတင်ကြုံလို့လာကိစ္စကိုကျွန်တော်လာကြည့်ပါတယ်ဒီလိုလိုအားပေးတဲ့ပြည်သူတွေနဲ့နိုင်ငံရဲ့တပ်ဖွဲ့ဝင်တွေရဲ့ဆက်ဆံမှုကိုကျွန်တော်ပတ်တန်းတင်ပါလူခွေနဲ့တော်ကြီးနဲ့လုံးကြုံမှုကိုပူဇော်ပြီးတဲ့ရှေ့ရှုနဲ့လက်ဆောင်ချက်ဟုတ်ဖို့သူတို့ကန်ဆောင်ထားတဲ့လက်နက်တွေကိုလူခွေတော်လာနံပါတ်တော့အပါဝင်လူပေါ်နေနေလက်နက်တွေဒီအကြောင်းဝင်တဲ့လက်နက်တွေဖြစ်မဖြစ်တို့တွေရဲ့ဒီကေရုပ်ညနေတိညနေခါအစတွေကျွန်တော်ကတ်တန်းနေပြီးတော့နိုင်ငံရဲ့တပ်ဖွဲ့ရဲ့အားကြီးဆုံးတဲ့